education မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုကျွန်မ sharing ပြုလုပ်ပေးမယ်အကြောင်းအရာလေးကတော့ sort and filter ဆိုတဲ့ function နှစ်ခုပေါင်းကိုအသုံးပြုပြီးတော့မှကျမတို့ expire date တွေကိုဆွဲထုတ်ပြမှာဖြစ်ပါရဲ့ရှင်အဲ့တော့ကျမကဒီ date ဆိုတဲ့နေရာလေးမှာပေါ့နော် J2 ဆိုတဲ့ဆဲခွက်လေးမှာကျမ date တစ်ခုရိုက်လိုက်မယ်အဲ့ဒီ date ရေမတိုင်ခင် expiry ကိုကျမတို့ဆွဲထုတ်ပေးမှာဖြစ်ပါရဲ့ရှင်အဲ့တော့ကျမက9ရက်9လ2022လို့ရိုက်လိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဘယ်ဘက် channel မှာရှိတဲ့ data တွေထဲကမှကျမတို့9ရက်9လမတိုင်ခင် expire ကိုဆွဲထုတ်သွားပေးတာဖြစ်ပါရဲ့ရှင်အဲ့လိုမဟုတ်ဘဲနဲ့ကျမနောက်ထပ် date တစ်ခုထပ်ရိုက်ပြမယ်နော်10ရက်10လ2022ဒီဒါကိုရိုက်လိုက်တယ်ဒါဆိုလို့ရှိရင်10ရက်10လမတိုင်ခင်မှာ expire ဖြစ်မဲ့ data တွေကိုဆွဲထုတ်သွားပေးတာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ဒီပုံစံလေးကိုကျမတို့ filter sort and filter function ကိုအသုံးပြုပြီးတော့မှရေးသားပြသွားမှာဖြစ်ပါတယ်ရှင်အားလုံးပဲလိုက်ကြည့်ရအောင်နော်အဲ့တော့ကျမတို့ကဘယ်ဘက်ချမ်းမှာ data တွေပေးထားတဲ့ data တွေရှိရဲ့ table တစ်ခုရှိတယ်ကျမတို့ညာဘက်ချမ်းမှာဒါ table အလွတ်တစ်ခုရှိရပေါ့နော်အဲ့ဒီ table အလွတ်မှာကျမတို့ဒီဘက်မှာ J2 ဆိုတဲ့ date J2 ဆိုတဲ့ဆဲခွက်မှာကျမတို့ date တစ်ခုရိုက်လိုက်တာနဲ့တင်ကျမတို့ကအဲ့ date မတိုင်ခင်မှာဖြစ်တဲ့ expire တွေကိုဒီဘက်ကအလွတ် table ထဲမှာလာရောက်ပြီးတော့မှဖော်ပြစေချင်တာကိုကျမတို့ရေးသားမှာဖြစ်ပါရဲ့ရှင်အဲ့တော့ကျမက G5 မှာ formula ကိုစတင်ရေးသားပါမယ်အဲ့တော့ကျမတို့ formula တွေမရေးသားခင်မှာအရင်ဆုံးစပြီးတော့ရေးသားရမှာက equal sign လေးပဲဖြစ်ပါတယ်အဲ့တော့ကျမက sort and filter ဆိုတဲ့sort function ရဲ့ filter function ရဲ့နှစ်မျိုးကိုအသုံးပြုမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျမကအရင်ဆုံး sort function ကိုရေးပါမယ် sort function ကိုရေးရတဲ့အခါမှာကျမတို့ sort function ထဲမှာ array နေရာမှာကျမတို့က filter function ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ filter function ကိုထပ်ပြီးတော့မှခေါ်လိုက်ပါတယ်ရှင် filter function ရဲ့ array နေရာမှာဆိုရင်ကျမတို့ကဘယ်ဘက်ချမ်းမှာရှိတဲ့ data table ကို selection ပေးပါမယ်ရှင် comma ပြီးသွားရင်တော့ include ကကျမတို့ result တစ်ခုကိုဆွဲထုတ်မှာဖြစ်ပါတယ်ဘယ်ထဲကနေပြီးတော့ကျမတို့က soft လုပ်မှာလဲဆိုတော့ expire date ထဲကနေပြီးတော့မှ soft လုပ်မှာဖြစ်ပါတယ်အဲ့တော့ကျမက expire date ကို select ပေးလိုက်ပါတယ်ရှင် select ပေးပြီးသွားလို့ရှိရင် less than equal ဆိုပြီးတော့ကျမရေးလိုက်ပါတယ်ပြီးသွားရင်တော့ J2 လေးကိုကလစ်တစ်ချက်နှိပ်ပါတယ်အတိတ်ပဲကပေါ့နော်expire date ဆိုတဲ့ column တိုင်းကြီးက J2 မှာရှိတဲ့ date ထက် less than equal ဖြစ်ခဲ့မယ်ဆိုရင်ကျမတို့ show ပြခြင်းတဲ့ပုံစံကိုပြောခြင်းဖြစ်ပါရဲ့ရှင်အဲ့တော့ကျမက filter လေးကိုကျမတို့ရေးသားတာပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ green လေးပြန်ပိတ်လိုက်ပါတယ်ရှင်ပြီးရင်တော့ comma လေးတစ်ချက်ကုတ်ပါတယ် soft index ဆိုတဲ့နေရာမှာကျမတို့ဘာကို soft လုပ်မှာလဲဆိုလို့ရှိရင်ဘယ် column တိုင်းကို soft လုပ်မှာလဲဆိုတာကိုဖော်ပြပေးရမှာဖြစ်ပါတယ်အဲ့တော့ ID ဆိုတဲ့ column တိုင်းက1ဖြစ်ပြီးတော့မှ replacement ဆိုတာက2ဖြစ်ပါတယ် man ဆိုတာက3ဖြစ်ပါတယ်အဲ့တော့ကျမတို့က expire ကိုလုံးမှာဖြစ်တဲ့တော့ expire က4ဖြစ်တဲ့အတွက်ကြောင့်ကျမ4 flow ရေးလိုက်ပါတယ်ပြီးရင်တော့ကျမ green လေးပိတ်လိုက်ပြီးတော့ enter လေးချက်ခောက်လိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့ရေးသားတဲ့ formula လေးကပြီးစီးသွားပြီဖြစ်ပါတယ်အဲ့တော့ကျမတို့ဒီမှာ date လေးနဲ့ချိန်ပြီးတော့ကြည့်ကြည့်အောင်နော်ဟုတ်6လပိုင်း9ရက်နေ့2022ရဲ့နောက်ပိုင်းမှာရှိရဲ့ expiry ကိုကျွန်မကြည့်ချင်တယ်။ဒါဆိုလို့ရှိရင်တော့ဇွန်လ1ရက်နေ့မှာ expiry တစ်ခုရှိရပေါ့နော်။ဒါကိုဖော်ပြသွားပေးခြင်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်အခုကျွန်မ sort and filter ဆိုတဲ့ function တစ်ခုကိုအသုံးပြုပြပြီးတော့ expiry တွေရေးသားပြသွားတာကိုအားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်ရှင်။ကျမတို့ရဲ့ဒီဗီဒီယိုလေးကလူကြီးမင်းတို့အတွက်အကျိုးတစုံတရာဖြစ်ထွန်းခဲ့တယ်ဆိုလို့ရှိရင်လူကြီးမင်းတို့အတွက်အကူအညီတစ်ခုကျမတို့ရဲ့ဒီဗီဒီယိုလေးကို like and share လေးပြုလုပ်ပေးပါရှင်။ကျမတို့ရဲ့ Facebook page လေးကိုလည်း like and follow လေးပြုလုပ်ထားပေးပါရှင်။ကျမတို့ရဲ့ YouTube channel လေးတွေကိုလည်းsubscribe လေးပြုလုပ်ထားပေးဖို့မမေ့ပါနဲ့ရှင်အားလုံးပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မလို့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်